လဲနှဝါရအတွက်မင်းကပြောခဲ့တဲ့သင်္ချာတွေတတ္တရတ္တဘေဟာသဟနိဘေဟာကပုရိနိဆိုတာအဲ့ဒီဟာရှင်းရှင်းလင်းလင်းကြည်တတ်ဖို့လိုတယ်အဲ့ဒီဟာကြည်တတ်မှအရာကောက်မှန်တယ်ကုပရ၃ရက်အကုပရ၃ရက်ဒါကသဟနိကြီးတယ်အရာကောက်ဆရာကြီးကကောက်ကူမပြတော့ရပါဗျာသဟမှာလည်းပါတယ်ပုရိမှာလည်းပါတယ်နှစ်ခုသလုံးပါလို့ချင်းသဟနိပုရိနိနှစ်ခုလုံးပါလို့ချင်းနှစ်ခုသလုံးသူကောက်လိမ့်သဟနိကပစ္စယုတ်ပံဗျာတိပါတော့စိတ်ရစယုတ်ပစ္စယုတ်ပစ္စည်းတရားကပါတော့ဝိပက္ခရိယနာမက္ခဏနော်ပုရိနိမှာပစ္စည်းတရားပစ္စယုတ်ပံတရားကပါတော့တတ္တဝိညာဏတတ္တဝိညာဏဓာတ္တမကဘူးနော်အလေးဟုတ်ပြီပစ္စဝိညာဉ်ရောပါရောကုန်ပါတယ်ပစ္စယုတ်ပံပစ္စည်းတရားကပါတော့သဝတ္ထုအဲ့ဒီအတိုင်းကောက်ပြီຍາກຸກາບານິປຸເຣນິອະລິຍະວຸດທຸປິສີຍາອາກຸກາບານິປຸເຣນິອဲ့ອີ່ຕາຍກောက်ມາດີປິສີດຽວກູຊ່ວຍຢູ່ຜິດໂຕທະຫະສາດານິດຍະປິສີນິທະຫະສາດານິດຍະຫັ້ນပစ္စည်းပုရိဇာတာပစ္စည်းပြည့်ဖြစ်သောအဲ့လိုကောက်သွားလိမ့်အဲ့ဒီမိတ္တကကိုနားလည်ပြီရပါဗျာကုဗျာကြတော့ဗျာကုကဘာနိပုရိနိဗျာဗျာကသဟနိမဟာဘုတ်ကစိတ်ကြစားရုပ်ပါအဲ့ဒီဟာကွဲပါစီသူကြတော့ပုရိသဟမိတ္တကယာအကုယာယာအကုကပါလို့ပုရိနိယာပြာကဒါကြီးဒါဘာမိတ္တကလို့ပုရိသဟမိတ္တကအဲ့ဒီဟာကြီးကောက်သွားမှာအဲ့တော့ကုပြာဗရကုဗျာဗရမှာကုဗျာကုကဘယ်လိုမြင်ရမလဲဆိုတော့တစ်ချက်ချင်းမြင်ကုကုကသဟနိဗျာကုကပုရိနိအဲ့ဒါတစ်ချက်ချင်းခွဲမြင်ဗာမိတကသဟပုရိမိတကဗျာကုဗျာဒါပါဗျာကုဗျာဆိုတော့ဗျာဗျာကသဟနိပုရိနိကုဗျာကသဟမိတကသဟပုရိသဟမိတကအဲ့ဒီတိုင်းကြီးပဲသွားမှာလေအဲ့ဒီဟာရှင်းမှာဒီတင်ချာထဲမှာဘာဘယ်ဘယ်လိုသွားလို့ရှင်းဘာမိတကပါဆိုတာကိုရှင်းလို့ရှင်းမှာအရာကောက်နားလည်ဒါကြောင့်မနေ့ကလည်းရှင်းခဲ့အဲ့တော့သုဒ္ဓသင်္ချာကိုဥတည်ပြီးတော့ဗရဏထပြီးတော့သင်ယူနေတာဖြစ်သောကြောင့်အဲ့တော့သုဒ္ဓသင်္ချာရွတ်လိုက်ကြအောင်ဆိုဟုတ်လားဟိတုမကပစ္စည်းI love you.
ကိုယ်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 
ဘာဝတ္တနာငါကျဲအဲ့ဒီမှာဝတ္ထုကံကောက်ကြရအောင်အဲ့တော့ဖြာပရာကြီးတယ်ပဲဖြာဖြာလीဘာဝတ္တနာတစ်ခုအဲ့ဒီဟာကိုပါဠိတော်ရုပ်ပြီးတော့အရာကောက်ကြရအောင်ပြီးတော့မှဖြာကုဖြာအကုတတ္တသွားကြရအောင်ပါဠိတော်ဟာယောစံဖြာပြရ
ဒီယုံမကွဲရမပိုင်မရကြရနာသောသောကပြောတယ်ဝိပဿဝိညာဉ်မပြောဘူးဝိပဿဝိပဿဝိညာဉ်တစ်ဆယ်ပါလို့ရှိရင်စက်ခုံပစ္စယာစက်ခုဝိညာဉ်မပါဘူးဝိပဿဝိညာဉ်တစ်ဆယ်ဝတ္တဟိနာမခန္ဓာလားအဲ့တော့ဝတ္ထုံပစ္စယာဝိပါကပြာကတာကရိယာပြာကတာဒါဟိဝိပဒါဟိကရိယာဘောအရိယဝတ္ထုဒါပုရိနိ ပါကပြာကတာကရိယာပြာကတာခန္ဓာဒီဝိဘဟုတ်ပါလားအဲ့တော့ခရိယဝတ္ထုခရိယဝတ္ထုကိုနိတိယပစ္စည်းဘုရားသာနိတိယပစ္စည်းပြုဖြစ်တော့ဟုတ်လားအဲ့တော့ဒီခရိယဝတ္ထုကဘယ်လိုခရိယဝတ္ထုကိုပစ္စည်းဥပ္ပံကိုမျှော်လိုက်တဲ့အခါကျတော့ဝိဘ ကရိယာဝိဘကရိယာအဲ့တော့ဝိဘကရိယာဖြစ်တော့ကြောင့်ပဋိသန္ဓေအစရှိသောစိတ်သောစိတ်နဲ့ဒုဗ္ဗတောအရိယဝတ္ထုပေါ့ဒီပဋိသန္ဓေစိတ်ဆိုတာဟာကုသိုလ်လားအကုသိုလ်လားဝိဘကလားကရိယာဝိဘကပေါ့အဲ့ဒီကတော့ဘယ်အောင်လဲကြည့်ပါခရိယာဝတ္ထုကတော့ဘယ်လား အဲဒီနောက်လာမယ့်ယာကုသွားတော့ယာကုမှာဒီပုရိနိကဘယ်လိုဝင်သွက်ဖြစ်ဝတ္ထုပစ္စယာကုသလာခန္ဓာအဲ့တော့ဒီကုသိုလ်ကုသိုလ်ဒီခရိယဝတ္ထုကိုအကြောင်းပြုပြီးဖြစ်အဲ့တော့ဒီကုသိုလ်ကဝိသေဇဉ်နဲ့မှာဘယ်နှမှာ เออโซสีนังก็ปุจิโอ้เอไอ้ย่ารอกุญาคุญาละกาญาติญาหริยวุฒิอะหริยวุฒิโหงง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 ง
ဘုရားကိုကျေးဇူးပြုမဲ့ဆိုရင်ဘုံကောင်းတော်တော်ကံတရှိတော်ရှင်ရမင်းတို့ကတော့ဘုရားဝတ္ထုကိုဥရိသာကနိတိယပစ္စည်းပြုပြီဖြစ်တယ်။ဟောလူအမှုလူ။ကောင်းတာတာပုရိယ။ ဝိပါကဗျာကတာကရိယာဗျာကတာခန္ဓာ ဒါပါ ဒါပါ ဟုတ်
Takozan, hey, Gadabayara. ยากุตัวจักร Thank you.
ဒီမှာသဘောကျခဲ့ပါစေဒါနောက်နောက်ပစ္စည်းတွေကြတော့သူ့ရာလောက်တာဒါကောက်လိမ့်မယ်ပြီးတော့ဘာပထာဝဒါနာတို့ကုပြာလားဟုတ်လားအဲပြာကုပြာပြာကုကခုနကပုရိနိပြာပြာကတဟယောပုရိယောဘယ်ဘဝကတဟရယ်မယ်ပြာပြာကမဟာဘုတ်က စိတ်စားယုတ်တာဒါတဟတယ်မယ်ဟုတ်တယ်တဟမိတကအဲ့ဒါသူဟာနဲ့သူတစ်ချက်စီခွဲပြီးခွဲကြည့်ပြီးတော့ဒါရောက်အောင်ပါညာကုဆိုရင်ခုနကအတိုင်းပဲညာပြာကြတော့မဟာဘုတ်ကစိတ်စားယုတ်တဟဘာလို့တော့ ဒါဟာနိယခေါ်ဒါဟာနိကိုလုံးလေသောတာပန်ဒေသာသေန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 ာပန်ဒေသာ
ใจว่าจะต้องเสีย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 ใ
Pandiya Padana, the Pisu Pandiyaga Paru, Kubya. Hobala, Kubya.
Kuakuzu Namakana, Chinya Lagong, Chin Namakana, Siriza Yu, Alagong, Dado. Hello, Pari Ya. Kuzu, Kuzu Nebjagadago, Jesus played up, do what Jesus played. Kuzu Namakana, the boy. And the Haji Lady Kajaro, Ku Kubia. Ku Kubia. Hazada Dadi. Hey, by Yaga. Hey, by Yaga. Hey, by Agu Yabadawa than Adwa, Yagadan Dama. Imagine ကိုပြာကုသူလည်းတစ်ခုရင်ခွဲမြင်မှာကိုကုပြာကုကုရင်းနီဒါမိတ္တကအတုံးချက်တို့တွင်ပထမမိတ္တကကိုကုကကုသလံဧကခန္ဓာပစ္စယာတယောခန္ဓာကုပြာကုကဝဋ္ထုံပစ္စယာကုသလခန္ဓာဒါတစ်ခုတွေ့လိုက်တဲ့အခါကျတော့ Yeah.
ကိုကူကဘာသာတာဖြာကူကဖကူတလားဖြာကတော့ကူတလားတာဒါကိုကြည့်ပြီးတော့လောက်ပါလို့ပြောတာကုသိုလ်နာမခန္ဓာကိုစောရိပ်ဖြစ်တော့ကုသိုလ်နာမခန္ဓာဆိုတဲ့သဟဇာတာနေတယကိုလားဟုတ်ရောက်ောက်ခလားနေတယကိုပစ္စည်းတင်နေတယပစ္စည်း Oh,
ကိုပြာပဒ၃ချက်ပြီးပါရောအာကုပြာပဒ၃ချက်အတူတူပဲအဲဟုတ်အာကုပြာပဒ၃ချက်အတူတူပဲဟဲ့ဟုတ် Amen.
do a cock. Yee wawa ku cocker. A bizawa to Bizawinia Mabada was she. A chubby city jarra, the Doda de Chaji, Dido. Doda de Chad, they are Yazalo, Badito, you, a yako. ดาดาได้ฮอดฟอเดลาติเตตะระเตนาเมนชีโตสีเยมชีเนาะเนชาตัตตะละอาริภิ Ubadama, Benicea. The chair, Abu Badam. Yabadam. The Sidiaga, Kudu Namekana. Kudu Namakani, hurry out to Jesu, you may. Mesa, what to name? Jesu, you may. Who is the way to say Bala Baula? วัตถุกันน่ะญาญาญุตตะสุราตะคูได้ยุตตะโกญาญาไนก้องเส้นเตยเสียไม่รู้บ่าวเอวัตถุกันน่ะก้องน่ะวัตถุกันน่ะญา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 ญ
ဒီနေ့ဘုရားရှင်ကြီးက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 ဘုရားရှင်
ခုနအတိုင်းမကောင်းမှမဟုတ်ဘူးလားလို့ဘောတူဟရိယဝတ္တူအာကုသောနာမနာတာဝိယအာဝနာဓမ္မောဝိဇ္ဇတိအာနာတိယအာဝနာဝိဇ္ဇယအာဝနာခန္ဓာရှိပါစိတ်ဓာတ်သမုဋ္ဌာန်ရုပ်ပါလားအဲ့တော့ခုနသင်္ချာတ္တမေးတယ်ဒီဘာတွေလို့ကုသလဗျာကတောဗျာဗျာကတ္တကုသလဗျာကတောကုသလတ္တအကုသလဗျာကတောအာကုသလတ္တ။ဒါကိုစောစောဖြာ၅ချက်ရတယ်ဆိုတော့အကိုင်း၅၅ချက်သမ်းပါဦးလား။၅ချက်ကပန်းနဲ့လည်းလို့ဖြာတက်သွား။ဟဲ့ရပါဠိတော်ခေါ်လိုက်တဲ့ခါကျမဖြစ်ဘူး။အဲ့ဒီကြမှာတွေ့ပါစေအောင်ဆိုပြီးတော့အဲ့တော့ဖြာဖြာဖြာကုရာအကုပြီးတော့ကိုသဟပုရိမိတ်တကနှစ်ချက်ပေါ်ဗျာကုဗျာကုအကုဗျာအကုရောပါဠိတော်ရတဲ့ခါကြတော့အဓိပတိပစ္စည်းကိုຢາတော့အခါလားပါလိုက်တာအဓိပတိတရားကိုကျင်တော့လားသာတိတိသော52ခုနာမခန္ဓာအဲ့တော့သူပြောနေကြတိုင်းတိဏ္ဏမနာမခန္ဓာတဲ့မှာဒါကုသိုလ်ဘယ်လောက်ပါတယ်အကုသိုလ်ဘယ်လောက်ပါတယ်အဝိဘကရိယာဘယ်လောက်ပါတယ်ဒါကြည့်ပြီးတော့ဗဒအားလျော်စွာကောက်သွားပါဘယ်တော့တဲ့ချာယောNee, Hare Krishna, Hare Krishna, Krishna Krishna, Hare Hare
ပတ်သက်လို့ဘာတွေပါတော့မဟာကုသိုလ်မဟာတ္တအရူပကုသိုလ်ရူပကုသိုလ်မဲခုတ်ကုသိုလ်ပေါ့မဲလေးခုအာကုသိုလ်နဲ့ပတ်သက်လို့ဘာပါတော့လောမှုမောမှုအဗျာဂတနဲ့ပတ်သက်လို့